ဖျားသခင်ရဲ့နမိတ်လက္ခဏာဘာကြောင့်ကျွန်တော်တို့ရဲ့ဘဝမှာလိုအပ်တာလဲကျမ်းစာတိုင်းကျမ်းစာတိုင်းမှာဖျားသခင်ပြုတဲ့အံ့ဖွယ်မှုတနည်းမဟုတ်တနည်းရှိတယ်ဖျားသခင်ရဲ့ထူးဆန်းတဲ့လက်တော်ဖျားသခင်ရဲ့ထူးဆန်းတဲ့မဆာခြင်းထူးဆန်းတဲ့ဖောက်ပန်ခြင်းထူးဆန်းတဲ့မျက်နှာသာရှိပါတယ်ဒါကြောင့်ကျွန်တော်ရဲ့ခရီးရန်အပတ်တာဟာဖျားနဲ့တကယ်သွားတယ်ဖျားသခင်နဲ့တကယ်ယဉ်ဤကျွမ်းဝင်နေဆိုရင်အဲ့နမိတ်လက္ခဏာထဲမှာကိုဘုရားသခင်ကတွင်တင်ချင်တာပြီးလမ်းပြချင်တာပြီးဘုရားသခင်လုတ်ချင်နေရရှိပါတယ်နမိတ်လက္ခဏာလုတ်တဲ့အခါမှာဘုရားသခင်ကလိုအပ်တဲ့အရာကိုပဲနမိတ်လက္ခဏာနဲ့ထောက်ပံ့တာမဟုတ်ဘူးအဲ့နမိတ်လက္ခဏာဖြစ်ဖို့အတွက်ဦးဆောင်တဲ့သူကိုယ်တိုင်ကဘုရားနဲ့အများကြီးဆက်ကပ်ပြီးဘုရားသခင်ကိုဟလာအပန်ကိုနားထောင်ရတာဘုရားသခင်ရဲ့အလေအလာကိုသင်ယူရတာဘုရားသခင်ရဲ့အကြံစီရဲ့နှလုံးသားကိုသိခွင့်ရှိတာကအဲ့ဒီနမိတ်လက္ခဏာထဲမှာအများကြီးရှိတယ်နမိတ်လက္ခဏာဆိုတာယဉ်နေဥပတ်တယ်လို့ဟိုနာပြီးနာပေါ်ချင်နိုင်ပေါ်တာမဟုတ်အချိန်တန်လို့ရှောက်ပေါ်နေတာမဟုတ်ဘူးနမိတ်လက္ခဏာဆိုတာဟာတိကျတဲ့စက္ကန့်အနံမှုတိကျတဲ့ဘုရားသခင်ရဲ့အပန်းတော်တိကျတဲ့ဘုရားသခင်ရဲ့လမ်းပြမှုမှာစီးချက်ညီညီသွာလာတတ်ဖို့လိုတယ်လူအနေနဲ့ဘလို့မှမတက်နိုင်တဲ့အရာအဲ့ဒါကိုဘုရားသခင်ဝင်ရောက်ဖြည့်ရှင်ပေးခြင်းဟာနမိတ်လက္ခဏာနမိတ်လက္ခဏာဖြစ်တဲ့အခါမှာအဲ့ဒီပြဿနာတွေဟာခက်ခဲတဲ့အရန်တွေတော့နမိတ်လက္ခဏာလို့ခေါ်လူခွန်အားနဲ့မရတဲ့အရာကိုဖျားတကိုးနဲ့လုတ်ပေးတာအဲ့ဒါနမိတ်လက္ခဏာနမိတ်လက္ခဏာဖြစ်ဖို့အတွက်သုံးချက်ဒီမှာပြောတယ်ယောရှုကိုဘာပြောလဲဆိုတော့သင်တို့ဟာတဲ့နမိတ်လက္ခဏာနဲ့ရှင်တော်သူဖြစ်တယ်လို့ဖျားတခင်ကပြောတဲ့အခါမှာအဲ့နမိတ်လက္ခဏာနဲ့ရှင်တဲ့သူတယောက်အပ္ပတအတွက်သုံးချက်ဖျားတခင်ကပြောနမတ်တစ်ကပါငတ်လန်းလိုက်ရမယ်တဲ့ယေရှုက follow me လို့သူတပည့်တွေကိုခေါ်တယ်ငတ်နောက်လိုက်လို့ခေါ်တယ်အဲ့လိုငတ်နောက်လိုက်လို့ခေါ်တာဟာယေရှုရဲ့အနောက်ကိုလိုက်ချင်းဟာဘာလို့တာလဲနမိတ်လက္ခဏာလို့ရှင်သူနောက်နေတဲ့တပည့်တွေဘာလို့ရလဲမဆိုးမောင်းထွားရတယ်အနာရောဂါငြိမ်းရတယ်ဟုတ်ကျွန်တော်တို့ကနမိတ်လက္ခဏာလုပ်တယ်ဆိုတာတီးဖို့လို့လေဖျားသခင်နောက်လိုက်နေတယ်နော်ဖျားသခင်ရဲ့အလိုတော်တွေကိုတွားနေတယ်ဖျားသခင်ရဲ့အကြံစီထဲမှာငါအသက်ရှင်နမိတ်လက္ခဏာနဲ့တွားလာအသက်ရှင်နေဆိုတာကျွန်တော်တို့ကဘာလို့ဖို့လို့တာလဲဒါကအစမ်းထွင်တာမဟုတ်ဘူးဒါကလမ်းသစ်ဖောက်တာမဟုတ်ဘူးဒါကအခုမှထပေါ်လာပြီးတော့ပေါ်ပင်လောက်တာမဟုတ်ဘူးဒါကယေရှုခရစ်တော်ရဲ့ခြေတော်ရာအတိုင်းယေရှုရဲ့လမ်းကိုယေရှုချမှတ်ထားတဲ့လမ်းကိုယေရှုအသက်ရှင်ခဲ့တယ်လို့အသက်ရှင်နေတယ်ဆိုတာမိတာလို့မြင်ရယေရှုကလဝါကတိုင်းထမ်းသွားပြီးကားတိုင်းတက်တာဟာသူ့ဘဝရဲ့နောက်ဆုံးအချိန်ပိုင်းလေတရက်တာပါပဲ33နှစ်အပတ်ရှင်တဲ့ခါမှာ3နှစ်ကြောကြောအမှုတော်ဆောင်တဲ့ခါမှာလဝါကားတိုင်းထမ်းတာဟာတရက်ပါပဲနှစ်30မိသားစုနဲ့နေ3နှစ်မှာ तू အမှုတော်ဆောင်တယ်3နှစ်လုံးလုံးလဝါကားတိုင်းထမ်းမနေပါဘူးယေရှု3နှစ်လုံးလုံးအရိုက်ခံနေတာမဟုတ်ပါဘူးယေရှု3နှစ်လုံးလုံးနံဘောခေါင်းပါခြင်းခံအဖမ်းခံတာမဟုတ်ပါဘူး။3နှစ်လုံးလုံးယေရှုအများသလို့တာနမိတ်လက္ခဏာအံ့ဖွယ်တော်မူဖြစ်တယ်။မင်္ဂလာဆောင်မှာလည်းနမိတ်လက္ခဏာလုပ်တယ်။အတုပမှာလည်းနမိတ်လက္ခဏာလုပ်တယ်။လမ်းပေါ်မှာလည်းနမိတ်လက္ခဏာလုပ်တယ်။အိမ်ထဲမှာလည်းနမိတ်လက္ခဏာလုပ်တယ်။ပြည်တစားအိမ်မှာလည်းနမိတ်လက္ခဏာလုပ်တယ်။အခွန်ခံအိမ်မှာလည်းနမိတ်လက္ခဏာလုပ်တယ်။နေရာတိုင်းမှာယေရှုကနမိတ်လက္ခဏာလုပ်တယ်။3နှစ်ကြာကြာမှာယေရှုအများဆုံးလုပ်တာဟာတချိန်လုံးရိုက်ခံဖန်ခံအထုခံထောင်းခံတာမဟုတ်ဘူးတချိန်လုံးလုပ်တာကနမိတ်လက္ခဏာပဲကြောက်ယေရှုရဲ့ခြေတော်ရာကိုကျွန်တော်တို့လိုက်မယ်ယေရှုရဲ့လမ်းကိုလိုက်မယ်ဆိုရင်ကျွန်တော်တို့ဘဝကလည်းဘာဖြစ်ဖို့လို့လဲနမိတ်လက္ခဏာပဲဖြစ်ဖို့လို့လဲဘယ်နေရာတော်တော်ဘယ်အိမ်မှာနေနေဘလို့ခက်ခဲပဲကြုံကြုံဘလို့ပြဿနာတွေပဲရင်ဆိုင်ရင်ဆိုင်နမိတ်လက္ခဏာတွေကကျွန်တော်ဘဝမှာမရှိမဖြစ်မလုံးမဖြစ်မယုံမဖြစ်ဦးစားပြီးရတဲ့ပုံလေးနားလည်ဖို့ဖျားကောင်းချီးပေးပါစို့